ရန်ကုန်မြို့သင်္ကန်းကျွန်းမြို့နယ်တွင်မီးလောင်မှုဖြစ်ပွားဆိုတဲ့သတင်းလေးကိုတင်ဆက်ပေးကြပါမယ်။ယနေ့7ရက်3လ2020မောလတနာ10မိနစ်ချိန်ခန့်တွင်ရန်ကုန်တိုင်းဒေသကြီးသင်္ကန်းကျွန်းမြို့နယ်ခါကွေးရက်ကွက်မင်္ဂလာလန်းတွင်မီးလောင်မှုဖြစ်ပွားကြောင်း Command and Control Center မှမြင်တွေ့ရသဖြင့် Level 1ရန်အုပ်စုများထွက်ခွာငြိမ်းသက်လျက်ရှိပါသည်။မွန်လတနာ15မိနစ်တွင် level 2အုပ်စုမိသက်ရင်အုပ်စုထောင်းနှံမှထွက်ခွာနှိမ့်သက်ရာတနာရီ40မိနစ်တွင်မိထိန်နိုင်ပြီးတနာရီ48မိနစ်တွင်မိငိမ့်သွားကြောင်းမြန်မာနိုင်ငံမိသက်တပ်ဖွဲ့မှထုတ်ပြန်ထားသောသတင်းအရသိရပါသည်။ကျွန်တော်ကုခမှသတင်းကိုတင်ဆက်ပေးလိုက်ပါသည်။ level 2ရင်အုပ်စုများနဲ့ဌာနရုပ်ရင်အုပ်စုများရောက်ရှိနေတဲ့နေရာရှိပါသည်။ဒီတော့မြန်ဒီတို့အိမ်မှာလူများစွာဒီသူများဝိုင်းဝန်းကြည့်ရှုနေကြတဲ့အတွက်မိငိမ့်တဲ့ရမှာအခက်ခဲမိငိမ့်တဲ့လုပ်ငန်းတွေမှာအခက်ခဲရှိနေတာကိုလည်းမြင်တွေ့ရမှာဖြစ်ပါတယလက်ရှိမြေတွင်းနေရာသင်္ကန်းကျွန်းမြို့နယ်မင်္ဂလာလန်းဒီမှာဖြစ်ပွားရင်မိတော်မှုမြေတွင်းရဲ့မြင်ကွင်းပြည်ပြီးတော့လက်ရှိချိန်မှာတော့ level 2ရုပ်စုများနဲ့ဌာနရုပ်ရုပ်စုများမိတော်မြင်ကိုရောက်ရှိနေတဲ့လျက်ရှိပါတယ်အခုချိန်မှာတော့မိရောဘေးမကူအောင်မျက်နှာစာများဖွင့်ပြီးတော့ထိန်းထားနိုင်ပြီဖြစ်ပါတယ်ဝိုင်းဝန်းကြီးရှိသူများလုံများပြတဲ့အတွက်ပြည်ထောင်ရေးလုပ်ငန်းများခက်ခဲရှိနေအောင်လည်းတွေးရမှာဖြစ်ပါတယ်ဒီများကိုဆက်လက်ပြပေးပါမယ်